ထိုင်းနိုင်ငံမှာရောက်နေကြတဲ့ကရင်တိုင်းရင်းသားတွေစုပေါင်းကျင်းပခဲ့ကြပါတယ်။မညညူလွင်ဘန်ကောက်မြို့ကနေသတင်းပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံမှာနေထိုင်ပြီးအလုပ်လုပ်ကိုင်နေကြတဲ့မြန်မာပြည်သားကရင်လူမျိုးတွေရဲ့ကရင်ရိုးရာလက်ချီပွဲအခမ်းအနားကိုမြန်မာပြည်သားတွေအများစုနေထိုင်တဲ့မဟာချိုင်မှာဩဂုတ်လ6ရက်တနင်္ဂနွေနေ့ကကျင်းပခဲ့ကြပါတယ်။လိုရတဲ့ပွဲကတော့ကရင်လက်ချီပွဲပါ။ထိုင်းနိုင်ငံမှာရှိတဲ့ဥစ္စာဝန်တော့နကောပထုံမြို့နယ်မှာကျမတို့ VCK အဖွဲ့စည်းကနေပြီးတော့ပထမဦးဆုံးလက်ချီပွဲလာပြီးတော့လှုပ်ခွင့်ရတဲ့အတွက်ကြောင့်ကျမတို့ကဟိုပေါ့နော်ဒီလက်ချီပွဲဆိုတာတနေ့တစ်ခါရှိတယ်ဟိုးအရင်ဘိုးဘွားတွေလက်ထက်ကလေးကဒီလိုကရင်ရိုးရာလက်ချီပွဲတွေကိုအိမ်ကနေအဝေးရောက်နေကြတဲ့ကရင်လူငယ်တွေအတွေ့အထူးကရည်ရွယ်ပြီးကရင်ရိုးရာဓလေ့ထုံနှံ့တဲ့အညီနှစ်စဉ်နှစ်တိုင်းကျင်းပခဲ့ကြတာလည်းဖြစ်ပါတယ်လက်ချီပွဲလောက်ရတဲ့အကြောင်းရင်းရတော့မိသားစုရဲ့တစုမှာပေါ့နော်မိသားစုရဲ့ဥစ္စာပေါ့နော်အာပြောရမယ်ဆိုရင်မိသားစုပွဲနေတဲ့ခါကျတော့တယောက်တလန်းသွားကြတော့ပေါ့နော်မောင်နှမတယောက်တခြားစီသွားကြတဲ့ခါကျတော့အဲ့ဒါကိုမိသားစုနွနွေထွေထွေနဲ့ဟိုစာဝနော်စီစီရယုံနဲ့ဟိုဝနော်ဟိုသမီးဝိုင်းကြီးလေးစားရအောင်ဆိုပြီးတော့အဖိုးတွေအဖွားတွေဟာဒါကြီးကိုဖန်တီးပေးခဲ့တာပေါ့နော်ဟိုလက်ပြတွေပေါ့နော်သူများပြောလဲဟိုပဲလဲမယုံရအောင်နားမယောင်ပေါ့နော်နားယောင်မလွယ်အောင်ဆိုပြီးတော့အဖိုးတွေအဖွားတွေဟာပေါ့နော်ဖိုးဖိုးခိဖွားခိရဒါကြီးကိုတခုခံတီးထားပေးခဲ့တဲ့အတွက်ကြောင့်ညီတွေသားသမီးတွေမြည်တွေမြည်တဲ့အတွက်အခုလိုမျိုးအဆက်ဆက်ဒီရိုးရာလေးကိုထိမ့်သိမ့်နိုင်အောင်ထိမ့်သိမ့်နိုင်အောင်ဆိုပြီးတော့ပျောက်ပါမှကြောင့်လို့အခုလိုမျိုးတော်တော်လေးများလေးကိုပြန်ပြီးတော့ဒီလက်ချီပွဲလေးကိုပြန်လုပ်ပေးတာပေါ့နော်ကျမတို့ကလည်းကိုနိုင်ငံမဟုတ်တဲ့အတွက်ကြောင့်တခါတည်းလုပ်လို့မရဘူးပေါ့နော်တနေရာတစုတနေရာတစုလုပ်ရတဲ့အတွက်ကြောင့်ထိုင်းနိုင်ငံမှာလည်းလုပ်ခွင့်ရတာလည်းကျေးဇူးလက်တအားတင်ပါတယ်အခုထိုင်းနိုင်ငံမှာကျတော့ကျမတို့အများကြီးဖွင့်ပြတိုးတက်လာတာပေါ့နော်ဒီလက်ချီပွဲနဲ့ပါတက်လာဟိုအရင်ခေတ်တော့ဆိုရင်ကျမတို့ဒါလုတ်ပိုင်ဖွင့်မရခဲ့ဘူးပေါ့နော်နဲတဲ့လုတ်ရင်လည်းအမြဲတမ်းဟိုပေါ့နော်ပြဿနာမျိုးစုံနဲ့ထိုင်းကတာဝန်ခံတွေကကျမတို့ကလေးတွေအနောက်ရှဲလို့တာပေါ့နော်လာချင်းကြတယ်ဒီနေ့နောက်ပိုင်းမှာတော့ပို့ပြီးတော့ကြီးကျယ်လာမယ်လို့ကြီးကြီးမားမားရှိလာမယ်လို့ကျမမျှော်လင့်ပါတယ်အချောင်းနဲ့တနေရာစီဝေးကွာနေကြတဲ့မိသားစုညီကိုမောင်နှမဆွေမျိုးသားချင်းတွေစုစုဝေးဝေးပြန်ဆုံနိုင်ကြတဲ့ဒီလိုလက်ချီပွဲအခမ်းအနားတွေကိုထိုင်းနိုင်ငံနေရာဒေသအနှံ့မှာရောက်နေကြတဲ့ကရင်လူမျိုးတွေကတော့နှစ်စဉ်နှစ်တိုင်းသူတို့နေထိုင်ကြတဲ့အနီးဆုံးနေရာတွေမှာစုပေါင်းကျင်းပခဲ့ကြတာနှစ်ပေါင်း20ကျော်လာပြီဖြစ်ပါတယ်ရှင်။ကျွန်မညညလွယ်ပါထိုင်းရောက်ကရင်တိုင်းရင်းသားတွေရဲ့ရိုးရာလက်ချီပွဲအကြောင်းကိုမညညွလွင်ဘန်ကောက်မြို့ကနေသတင်းပေးပို့ခဲ့တာပါရှင်။